ဖျားရှင်ကျွန်တော်တို့ကိုနေ့ရက်တတရက်ထပ်မံပေးတဲ့အတွက်ကြောင့်ကြီးမားတဲ့ဖျားရှင်မြတ်တာကရုဏာပေါင်းကိုရည်တွက်ချင်ပါတယ်ဒီနေ့မနေ့ကျွန်တော်အထူးတကားဝုပြုကိုချင်းမှာကြားနာမယ့်ခေါင်းစဉ်ကတော့ရက်ရောသောသူဖြစ်စေပါနှလုံးသွင်းရမယ့်ကြမ်းချက်ကတုတ်တန်ကြမ်းအခန်းကြီး17အငယ်25မှာတွေ့နိုင်ပါတယ်စွန့်ကျဲတတ်သောသူသည်ကြွယ်ဝလိမ့်မည်သူတပားကိုရေလောင်းသောသူသည်ကိုယ်တိုင်ရေလောင်းခြင်းအကျိုးကိုခံရလိမ့်မည်စွန့်ကြဲခြင်းကဖျားရှင်ရဲ့နိလန်တစ်ခုဖြစ်ပါတယ်သူများကိုကုညီမဆတ်ခြင်းသူများပေါ်မှာစေတနာတရားထက်သန်ခြင်းကကျွန်တော်တို့အကျိုးခံစားရမယ့်ကောင်းကင်နိုင်ငံတော်အတွက်ဆုလက်တစ်ခုပဲဖြစ်ပါတယ်ယောရှင်ရဲ့စကားလုံးလေးတစ်ခုရှိတယ်များများရချင်ရင်များများပေးပါလုကာခရင်6အငယ်38ထပ်မှာလဲခရစ်တော်ကကျွန်တော်တို့ကိုတုံသင်ထားပါတယ်သူတစ်ပါးအားပေးကြလော့ပေးလျင်သူတစ်ပါးသည်သင်တို့အားပေးကြလိမ့်မည်အမှန်ချင်းယုံများမကသိနဲ့လျက်လှုပ်လျက်ရှံလျက်ရှိချင်းနဲ့သင်တို့ယင်ခွင်၌ပေးကြလိမ့်မည်အကြောင်းမူကားအချင်းချင်းတင်းပမာဏနဲ့သင်တို့သည်သူတစ်ပါးအားပေး၏ထိုပမာဏအတိုင်းကိုခံရမည်လို့ကျမ်းစာထဲမှာဖွင့်ဆိုထားပါတယ်ခရစ်တော်ကိုယ်တိုင်ပြောခဲ့တဲ့စကားဖြစ်တယ်သို့သော်လည်းကျွန်တော်ပေးတဲ့အခါမှာဆိုလို့ရှိရင်စေတနာထက်သန်ခြင်းနဲ့တကွဒီနေ့မှကျွန်တော်ကျမ်းစာထဲမှာဘလို့အတိအပြည့်ဖွင့်ဆိုထားလဲဆိုတော့နှလုံးသားနဲ့ကျွန်တော်ပေးရမှာဖြစ်တယ်ဒါကြောင့်ကျွန်တော်ပေးရမယ်လို့ပြောတဲ့အခါမှာငွေကြေးတစ်ခုတည်းဘုရားသခင်ကဆုလိုတာမဟုတ်ပါဘူးကျွန်တော်ရဲ့အချင်းကျွန်တော်ရဲ့စွန့်ရင်တတိကျွန်တော်ရဲ့ဥစ္စာဖြစ်စေအားလုံးပါပါတယ်တကယ်လို့သာသင်တို့အသီးသီးကအရာခတ်သိမ်းရဲ့အရင်အမြစ်ကဘသူစီကလာတယ်ဆိုတာသိမယ်ဆိုလို့ရှိရင်ပေးခန်းချင်းအကြောင်းကိုကျွန်တော်ပို့တော့နားလည်သွားမှာဖြစ်ပါတယ်ကျွန်တော်ရဲ့အရေးချင်းစွန့်ရင်တတိဥစ္စာပစ္စည်းအဲ့ဒီအရာတွေကိုကျွန်တော်မြင့်မြတ်သောစိတ်ဖြူစင်သောစိတ်နဲ့ရက်ရောစွာကျွန်တော်တပားသူတွေကိုကျွန်တော်ဝင်ကပေးကမ်းမှာဆိုလို့ရှိရင်မရေမတွက်နိုင်တဲ့ကောင်းကြီးမူလားအများကြီးကိုကျွန်တော်ခံစားရှိမှဖြစ်ပါတယ်ဒါဘုရားရှင်ရဲ့ဂတိတော်ဖြစ်ပါတယ်သို့တော်လဲအချင်းတော်တော်များများမှလူတော်တော်များများကရရှိထားတဲ့ကျွန်တော်ရဲ့ပိုင်ဆိုင်တဲ့အရာနဲ့ပတ်သက်ပြီးတော့ဒါဘုရားနဲ့သက်ဆိုင်တယ်ဆိုတာမေ့နေကြတယ်ဘုရားသခင်လိုချင်တာကတော့ကျွန်တော်ကိုပေးထားတဲ့အရေးအချင်းစွန့်ရင်တတိဉာဏ်ပညာဥစ္စာပစ္စည်းဒီအရာအားလုံးအဆိုလို့ရှိရင်ဖျားအတွက်ဘလို့သုံးမလဲဆိုတာဖျားရှင်အစဉ်ရှိတာပြီးသားဖြစ်တယ်။အဲ့ဒီအစဉ်ရှိတဲ့အတွက်ကြောင့်ကျွန်တော်တို့ကိုအတီးတီးကိုဒီစုကျေစုကိုပေးတာဖြစ်တယ်။သို့တော်လည်းအဲ့စုကျေစုပေးတာဆိုလို့ရှိရင်ဖျားသခင်ကဘုန်းတော်ကိုထင်ရှားစေဖို့ဖြစ်တယ်။ဒါကြောင့်မို့ဒီအရာကိုကျွန်တော်ဖျားအတွက်အသုံးပြုမယ်ဆိုလို့ရှိရင်ဖျားရှင်ကလည်းကျွန်တော်အပေါ်မှာပေးမဲ့ကောင်းကြီးတွေကိုခွဲစိတ်ထားပြီးသားခွဲစိတ်ပေးအပ်ထားပြီးသားဖြစ်တယ်။ဒါပေမဲ့အဲ့လိုမျိုးကျွန်တော်ရက်ရောချင်းနေပေးကန်းချင်းနေဝင်လာပြီဆိုလို့ရှိရင်တခုကျွန်တော်ရဲ့စိတ်လွန်ထက်မှာအနှောက်ရှက်ရှိတက်တယ်အဲ့ဒီအရာဘာလဲဆိုတော့ဒုက္ခဝဆန်ခြင်းဖြစ်တယ်ကျွန်တော်ရဲ့စိတ်ထဲမှာဒုက္ခဝဆန်ခြင်းအတ္တတရားအဲ့ဒီအရာတွေရှိလာပြီဆိုလို့ရှိရင်ကျွန်တော်ရဲ့နှလုံးသားထဲမှာဖရာသခင်အတွက်နေရာဆိုတာမရှိတော့ဘာရောက်လဲဒုက္ခဝဆန်ခြင်းရဲ့မကောင်းမှုတွေကကျွန်တော်နှလုံးသားထဲမှာပြည့်ရှင်တဲ့တွေ့ရဖြစ်တယ်။ဘာကြောင့်သဖျားသခင်ကခရစ်တော်ကပေးကမ်းခြင်းအရှင်သခင်ဖြစ်တယ်။ကျွန်တော်တို့ကအတ္တတွေထည့်လိုက်တာနဲ့ဒုက္ခစိတ်ထည့်လိုက်တာနဲ့ပေးကမ်းခြင်းကပျောက်သွားမယ်။ဒါသမာကျမ်းစာမှာကျွန်တော်သတိပေးထားတယ်။ဖိလိပ္ပိခရိုင်နှစ်အငယ်3မှာအချင်းဤကျော်စောကိတ္တိကိုတတ်မဲ့သောစိတ်ရှိ၍အဘယ်သူမျှမပြုကြနဲ့လို့ဖော်ပြထားပါတယ်။တပါးသူပေါ်မှာလည်းနှိမ့်ချခြင်းအသက်တာနဲ့ကျွန်တော်ပေးကမ်းအံ့နံမှုတစ်ဖြစ်တယ်။ပေးကမ်းခြင်းလို့ကျွန်တော်အဲ့ဒီစကလုံးသုံးလိုက်တဲ့အခါမှာခရစ်ယာန်အသက်တာရဲ့တကယ်အရေးအကြီးဆုံးအစိတ်ပိုင်းနဲ့မှာပါဝင်တာတွေ့ရတာပေးကမ်းခြင်းနဲ့ပတ်သက်ပြီးတော့လမ်းပြဖို့ကျွန်တော်ပေးကမ်းတဲ့အခါမှာဖြူစင်သောစိတ်ထားနဲ့ပေးနိုင်ဖို့အတွက်ဖျားရဲ့ထံမှာကျွန်တော်နှလုံးသားကိုအံ့နံပြီးတော့ဆုတောင်းပါဒါပေးကမ်းတယ်လို့ပြောတဲ့အခါမှာစေတနာစိတ်နဲ့ပေးကမ်းတယ်လို့ပြောတဲ့အခါမှာပြန်ရဖို့အတွက်မျှော်လင့်ချက်မပါပါဘူးကျွန်တော်ရဲ့ရောတဲ့စိတ်သဘောထားကိုဖျားကဂုံပြူထားပြီးသားဖြစ်တယ်ကျွန်တော်မတွေး
မထင်ထားတဲ့ကောင်းကြီးမင်္ဂလာမြောက်လည်းဘုရားသခင်ကချပေးမှာဖြစ်ပါတယ်။ဒါကြောင့်ဖြူစင်သောစိတ်ရက်ရောသောစိတ်ဘုရားသခင်အလိုရှိသောစိတ်နဲ့ခရိယံပီတာတဲ့ပေကံခြင်းစိတ်ထားမျိုးကိုကျွန်တော်အတိအသေးပတ်ဆိုင်ရရှိနိုင်ပါစေလို့ဆုတောင်းဆန္ဒပြုတယ်။အခုချိန်မှာကျွန်တော်အားလုံးရည်သူစွာဥညွတ်ပြီးတော့ဆုတောင်းကြပါစို့။အထက်ကောင်းကင်ဘုရားရှိတော်မူသောကျွန်တော်တို့ဖာဘုရားသခင်ပေးအပ်ထားတဲ့စွန့်ရည်ကောင်းကြီးများကိုတပါးသူများအားရက်ရောသောပေကံခြင်းစိတ်ထားနဲ့ကိုရောအလိုရှိတဲ့ဖြူစင်သောစိတ်အမှန်ဖြင့်ပေကံနိုင်သောသူများအသည်းသည်ဖြစ်စေတော်မူပါပေကံခြင်းအပြင်ဘုရားသခင်ရဲ့ကောင်းကြီးများကိုပုံမိုရရှိခံစားနိုင်သောသူများဖြစ်စေပါမည်အကြောင်းအလိုမြတ်တော်မူသောခရစ်တော်၏နာမတော်အမည်ဖြင့်ဆုတောင်းပါယေရှုရှင်ပါအာမင်